ဒီ1/0ကအန်ဒီဖိုင်းဖြစ်တာလဲဆိုတော့ရှင်းပြမှာဖြစ်ပါတယ်ဒါလူတော်တော်များများမေးလို့မိတာရှိရဲ့မေးကုန်ပေါ့နော်1/0ကဘာလို့အန်ဒီဖိုင်းဖြစ်တာလဲပေါ့နော်အန်ဒီဖိုင်းဆိုတာအတိတ်ပဲတတ်မှတ်လို့မရနော်ဒီဖိုင်းကအတိတ်ပဲတတ်မှတ်တာအန်ဒီဖိုင်းကအတိတ်ပဲတတ်မှတ်လို့မရနော်၃ညမဟုတ်တဲ့ဂိမ်းတစ်ခုကိုနော်၃ညနဲ့စာရင် အမြင်နဲ့ကျွန်တော်တို့ရလက်ကအန်ဒီဖိုင်းပဲဖြစ်ပါတယ်เนาะဟုတ်ပြီအဲ့တော့အရင်ဆုံးကျွန်တော်တို့ဒီဟာဘာလို့အန်ဒီဖိုင်းဖြစ်တာလဲဆိုတော့မရှင်းခင်မှာအခြေခံလေးတွေအရင်ပြန်ပြောအောင်เนาะဟိုမှာ1/2ဆိုပါလို့เนาะ1/2ဆိုရင်ဒါ0.5เนาะ10/2ဆိုရင်ဒါဆိုရင် 5 နောက်တစ်ခု0/2ဆိုရင် 0 เนาะ 0 ဆိုတဲ့ gain ကိုတုံညမဟုတ်တဲ့ gain ဘယ် gain နဲ့ပဲစားစား0ပဲရเนาะ0ဆိုတဲ့ gain ကို100နဲ့စားရင်လည်းဘာပဲရမလဲဆိုတော့0ပဲရဟုတ်ပြီเนาะအဲ့တော့ဒီ numerator မှာကျွန်တော်တို့ 0 ဖြစ်နေမယ်เนาะဒီ gain က 0 ပေါ့เนาะအောက်ကစားမဲ့ gain denominator က 0 မဟုတ်တဲ့เนาะ gain တစ်ခုဖြစ်နေခဲ့မှာဆိုရင်အပေါ်က 0 ဆိုတဲ့ gain ကို 0 မဟုတ်တဲ့ gain နဲ့ဘယ်အချိန်မှစားစားရလက်ကအမြဲတမ်း 0 ပါเนาะဟုတ်ပြီเนาะ ဒါလေးကအခြေခံလေးတွေပြန်ပြောတာเนาะနောက်တစ်ခုကကျွန်တော်တို့เนาะအခြေခံအလဲတန်းနောက်မှာတည်းကတည်တယ်ဒါ fraction တစ်ခုကို January နေ့နဲ့သတ်မှတ်ရင်ဒါ A over B လို့သတ်မှတ် A over B ဆိုတာဒါ fraction ရဲ့ January တစ်ခုเนาะ January form လေးတစ်ခုအဲ့ဒီမှာရှိတယ်เนาะဘွဲအဲ့ဒီမှာရှိတယ်ပိုင်းကြီးက B လေးက not equal to 0 เนาะဘာမဖြစ်အောင်လဲဆိုတော့၃ညနဲ့မညီအောင်เนาะ ဘာလို့လဲဆိုတော့အကယ်၍ပိုင်းကြီးက၃ညနဲ့ညီခဲ့မယ်ဆိုရင် if အကယ်၍ b equal to 0 ဖြစ်ခဲ့ရင် then အဲ့ဒီခါမှာအဲ့တော့ b နေရာမှာ 0 ထည့်လိုက်တော့ a over 0 ပေါ့နော် a over 0 ကဘာဖြစ်လဲဆိုတော့ is undefined ဖြစ်တယ် undefined undefined အထိပ္ပယ်သတ်မှတ်လို့မရတော့ဘူးနော်ဟုတ်ပြီနော် အဲ့တော့ပိုင်းကြီး 0 ဖြစ်ရင် undefined ဖြစ်မှာဆိုလို့အဲ့လိုမျိုးကျွန်တော်တို့เนาะ algebraic fraction တွေပဲတွက်တော့ဟာလားเนาะအဲဘယ်လိုပုံစံတွေပဲဖြစ်ဖြစ်ဒီ alpha ဘက်ဒီပိုင်းကြီးမှာရှိနေလဲဆိုတော့အဲ့ဒီ alpha ဘက်ကအမြဲတမ်းတုံညနဲ့မညီအောင်ပိုင်းကြီး 0 ဖြစ်မှာဆိုလို့เนาะနားလည်မဲ့ထင်တယ်เนาะဟုတ်ပြီအဲ့ဆိုဥမာဆိုပါစို့ကျွန်တော်တို့ဥမာဟိုပါပေါ့ဂိမ်းနန်းလေးတစ်ခုကျွန်တော်ပြောလိုက်เนาะအဲဂိမ်းနန်းလေးတစ်ခုအဆိုပါစို့เนาะ 3p plus q over ဆိုတော့ 2q ဆိုတော့ဒီဂိမ်းနန်းလေးအဲအဲ့ဒီဂိမ်းနန်းလေးမှာလေကျွန်တော်တို့ဒီနားမှာရှိတဲ့ q ကဘာမဖြစ်အောင်လဲဆိုတော့ 3ည ဖြစ်လို့မရအောင်เนาะဘာလို့လဲဆိုတော့ q ဆိုတာ any number ဖြစ်လို့ရတယ်လေအဲ q နေရာမှာကျွန်တော်တို့ဟာလာဟောပါပေါ့ 0 လည်းဖြစ်လို့ရတယ် q နေရာမှာလေကြိုက်တဲ့ဂိမ်းဖြစ်လို့ရဒါပေမဲ့ 0 တော့ဖြစ်လို့မရဘူးဆိုပြီးနားမှာ ကန့်တထားလိုက်တာပေါ့နော်ဘာလို့လဲဆိုတော့ q က 0 ဖြစ်ရင် 2 နဲ့မြှောက်လိုက်ရင်အဲ denominator 0 ဖြစ်သွားရင် define လို့လို့မရတော့ဘူးเนาะအဲဒါတွေကဒါပုတ်ကျွန်တော်တို့ဟာလာအခြေခံအားဖြင့်ပုတ်ဆိုင်အတွက်အမြဲတမ်းတွေ့နေရတဲ့ဟာတွေเนาะဒါမှကျွန်တော်တို့တိကျမှာသင်ချာပုံစံတကယ်အစစ်မှန်ဖြစ်မှာဒီတိုင်းရေးပြလို့မရဘူးမိန်းမကန့်သက်ချက်ဆိုတော့ထည့်ပေးရတယ်เนาะအသင်ချာမှာအမြဲတမ်းမှတ်ထားမှာเนาะ၃ညနဲ့စားလို့မရတဲ့เนาะအတိတ်ပဲเนาะ၃ညနဲ့စားလို့မရတဲ့အတိတ်ပဲလို့မှတ်ထားမှာเนาะ၃ညနဲ့စားရ
ဒါကတော့ကျွန်တော်အချိန်ကနေဟိုဟုတ်လားပိုင်းခြေ0ဖြစ်ရင်အန်ဒဖိုင်းဖြစ်တဲ့ပုံစံနေဟိုဒါပြန်ပြီးတော့ပြောတာပါ K is any real number. No? No? K is Jaya Gain. No? Jaya Gain Piluya, Jaya Gain Piluya. Hobby no? Hobby Peter Kama, General D. Wango, General Target. No? Hobby Wanley go Target.
hala ho ba ma no ba lou ma le so 0 ne no k ne ya multiply twa lou ma lu la a chi kan a phi so ho bi no na le ma tin ne 1 equal to 0 multiply k phi twa no di phong san le 1 lu 1 tha ga me 0 ne k ne twa myo 0 multiply k phi twa a lo bya chano lu da shin lai yin no da tu a hala k ne ya ma chai da the tu a 0 နဲ့ရှင်းနိုင်ရှင်းနိုင်တုံ့ရမရနေပါပဲ right hand side ကညာဘက်ကဟိုဘက်က1နဲ့ဘလို့မှမညီဘူးစဉ်းစားကြည့်ပါနော်ဟုတ်ပြီအဲ့တော့ကျွန်တော်တစ်ခုပြောပြတစ်ခုပြောပြအဲ့တော့ဒီမှာ if အကယ်ရေးပေါ့နော် k တန်မူက3ဆိုပါစို့ k တန်မူ3ဆိုရင်ဒါဆိုရင် 1 equal to 0 multiply 3မှာကျွန်တော်ဘာရမလဲဆိုတော့ဒါ0ပဲရဒါ1 0နဲ့ညီတယ်ဆိုတဲ့အဓိပ္ပာယ်ပဲရဟုတ်လားအနှုတ်ကိန်းတွေထည့်ကြည့်အောင်အနှုတ်ကိန်းတွေထည့်လဲဒီတိုင်းပဲခေတံမိုးက -2 ဖြစ်ခဲ့ရင်ဒါဆို1 1 equal to 0 multiply -2 ဒါဆို equal to ဒါအနှုတ်ကိန်းတွေမြောက်လဲဒါဘယ်ကိန်းတွေမြောက်မြောက်ဟာလား0ပဲရအဲ့တော့ဒီ1က0နဲ့ညီတယ်ဆိုတဲ့အဓိပ္ပာယ်1က0နဲ့ညီတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်နော်အဲ့တော့1က0နဲ့ညီတယ်ဆိုတော့လုံးဝနော်မဖြစ်နိုင်တဲ့ရန်ရှိချက်ပါနော်ဒါကြောင့်မလို့1ကပဲတော့မှကျွန်တော်တို့0နဲ့မညီဘူးเนาะဟုတ်ပြီဒါကြောင့်မလို့ကျွန်တော်တို့1 over 0ကเนาะဘာဖြစ်လဲဆိုတော့ undefined ဖြစ်ပါတယ် undefined undefined เนาะ1 over 0ဆိုတဲ့ရလဒ်ကိုကျွန်တော်တို့အဓိပ္ပာယ်သတ်မှတ်လို့မရပါเนาะဟုတ်ပြီနော်သဘောပေါက်မယ်ထင်ပါတယ်เนาะဘာလို့လဲဆိုတော့ k နေရာမှာကြိုက်တာထည့်လို့ရတယ်လေ k ကကြိုက်တဲ့ဂိမ်းဖြစ်လို့ရနေတဲ့အတွက်ကြောင့်မလို့ k နေရာမှာထည့်လိုက်တဲ့တန်မိုးတိုင်းတန်မိုးတိုင်းတုံညာနဲ့မြောက်တိုင်းမြောက်တိုင်းညာဘက်က1နဲ့ပဲတော့မှမညီဘူးအဲ့တော့ तू က1 equal 0 1 equal 0ကြီးပဲဖြစ်နေမှာအဲ့တော့ k ကိုကျွန်တော်တို့ကဒါကြိုက်ရဂိမ်းဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို define လုပ်လို့မရရင် तू နဲ့ညီထားတဲ့1 over 0ကိုလည်းကျွန်တော်တို့ကအဓိပ္ပာယ်သတ်မှတ်လို့မရဘူးဒါကြောင့်မလို့ကျွန်တော်တို့1 over 0ကိုအဓိပ္ပာယ်သတ်မှတ်လို့မရတာအဓိကကျွန်တော်တို့ k နေရာမှာကြိုက်တဲ့ဂိမ်းဖြစ်လို့ရတဲ့အတွက်ကြောင့်မလို့ k နေရာမှာ0ထည့်တဲ့အပေါင်းဂိမ်းထည့်တဲ့အနှုတ်ဂိမ်းထည့်တဲ့ fraction ထည့်တဲ့ကြိုက်တာထည့် 0 နဲ့ပြန်ရှင်းတိုင်းပြန်ရှင်းတိုင်းညာဘက်က1နဲ့ဘယ်တော့မှမညီဘူးဒါကြောင့်မလို့အဲ့ဒီ k ကသူကကျွန်တော်တို့ကြိုက်ရဂိမ်းဖြစ်နေတဲ့အတွက်ကြောင့်မလို့k ကိုအဓိပ္ပာယ်သတ်မှတ်လို့မရဘူး။ဒါဆိုသူနဲ့ညီထားတဲ့1 over 0ကိုလည်းကျွန်တော်တို့က define လုပ်လို့မရဘူး။ဒါကြောင့်မလို့1 over 0ကို is undefined ကျွန်တော်အဓိပ္ပာယ်သတ်မှတ်လို့မရတာပါ။အဓိက1နဲ့0နဲ့ညီတယ်ဆိုတဲ့အချက်ကြောင့်နော်။ဟောပြီဒါဆိုရင်ကျွန်တော်တို့ចောင်းသားတွေကိုအမြဲတမ်းသင်တဲ့အခါမှာပုံစံတစ်ခုကိုတွေ့ရင်ပိုင်းကြီးမှာ denominator မှာအမြဲတမ်းဟာလာ very very ပါနေတယ်ဆိုရင်ကိန်းရှင်တွေပါနေတယ်ဆိုရင်တုံညနဲ့မညီဘူးဆိုတဲ့အချက်လေးတွေကိုထက်ထည့်ရေးပြီးဖို့မမေ့ပါနဲ့เนาะဟုတ်ပြီเนาะဟုတ်ပြီအဲ့ဒါဒါကတော့ကျွန်တော်တို့ပိုင်းကြီး0ကเนาะ1 - 0ပေါ့တနည်းပဲ1 over 0ကဘာလို့ undefined ဖြစ်လာလဲဆိုတော့ကျွန်တော်နားလေတလောက်ရှင်းပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်နားလေတလောက်ရှင်းပြတဲ့တမှာလိုအပ်ချက်တည်းလေเนาะလိုအပ်ချက်တည်းလေဒါရှိကောင်းရှိနိုင်ပါတယ်အဲ့တော့ဝေဖန်ထောက်ပြပြလို့ရပါတယ်เนาะအဲ့ဒီ video ကတော့ကျွန်တော်ဒီလောက်ပါပဲအားလုံးမင်္ဂလာပါကျွန်တော်ဒီ video မှာဘာကြောင့်ဒီ0 over 0က indeterminate form ဖြစ်ရတာလဲဆိုတာကိုရှင်းမှာဖြစ်ပါကျွန်တော်အခြေခံမှာဆိုလဲဒါဟာတချို့ငင်းရတယ်0 over 0ကဒါ1ဟာလာ0ပဲရတယ်တချို့ကလည်း infinity ဟာလာအဲ0 over 0ကဒါတခါကျွန်တော်တို့ဟာလာရပ်ဖန်ရန်ခါဒါတွေ့နေရတဲ့ပုံစံလေးဒါကျွန်တော် calculus မှာဆိုလဲဒါခဏခဏတွေ့တယ်0 over 0ကနော်ဟုတ်ပြီနော်အစင်းမြင်တင်ချာတွေမှာလည်းဒါခဏခဏတွေ့တာပဲအခြေခံမှာဆိုရင်လည်းဒါတယောက်နဲ့တယောက်ပညာဖလှယ်ပြီးမေးတဲ့အခါပဲဖြစ်ဖြစ်ဟလားတခါတည်းရန်ចောင်းသားတွေကတုံညောင်းတုံညောင်းနဲ့စာရင်ဘာရလဲဒီလိုမျိုးမေးတဲ့အခါကျရင်နော်အမျိုးမျိုးထင်ကြီးပြီးပြီးပြောကြတယ် 0 ပါဟလား 1 ပါဟလားကျွန်တော်တို့ infinity ပါဟလားဒီလိုမျိုးပြီးကြတယ်တခုမှမဟုတ်ဘူးနော်အဲ့တော့ကျွန်တော် 0 over 0ဆိုတာ indeterminate form နော်မရေရာမတည်ကြတဲ့ရလက်တစ်ခုပေါ့နော်မဆုံးဖြတ်နိုင်တဲ့ပုံစံတစ်ခုအဲဒီလိုမျိုးကျွန်တော်တို့ပြောလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့အခြေခံအားဖြင့်နော်ဒီ0ဆိုတဲ့ဂိမ်းတစ်ခုကိုနော် 0 မဟုတ်တဲ့ဂိမ်းနဲ့စာရင်နော် 0 ကို 0 မဟုတ်တဲ့ဂိမ်းနဲ့စာရင်ရလကအမြဲတမ်း 0 ရဟာလား 0 ကိုထန်းနဲ့ပဲစားစား0ပဲရမယ်ဒါပေမဲ့ကျွန်တော်တို့ဒီတုံညာမဟုတ်တဲ့ဂိမ်းတစ်ခုကိုအောက်ကတုံညနဲ့ပြန်စားရင်တော့ရလက undefined အဓိပ္ပာယ်သတ်မှတ်လို့မရဘူး။ဒါနဲ့ပတ်သက်ပြီးဘာကြောင့် undefined ဖြစ်တာလဲဆိုတာကိုကျွန်တော်ရှေ့ဗီဒီယိုမှာမနေ့ကပြောခဲ့ပြီပြီနော်။ဟ
ဟုတ်ပါပြီထားပါတော့အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်0/0ဘာကြောင့် indeterminate form ဖြစ်ရတာလဲဆိုတော့ကျွန်တော်နားလည်တော့တတ်တည်ပြပြီမှာဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်တို့စလိုက်ကြအောင်เนาะအဲ့တော့ကျွန်တော်တို့မှတ်ထားရမှာเนาะ0/0ဆိုတဲ့ကောင်ကเนาะ not equal 1 1နဲ့လည်းမညီဘူး 0/0ဆိုတဲ့ကောင်က 0/0ဆိုတဲ့ကောင်ကဇီရိုလည်းမဟုတ်ပါဘူးเนาะသူရရလက်ကအင်တာမီနန့်ဖောင်းဖြစ်ပါတယ်မရရမသိကြတဲ့ပုံကဘယ်သင်္ချာပညာရှင်မှအဲ့ဒီရလက်ကိုရေရရတိတိကျကျမပေးနိုင်ခဲ့တဲ့ပေါ့เนาะဒါကြောင့်မလို့အင်တာမီနန့်ဖောင်းလို့ပြောတာเนาะဟုတ်ပြီအဲ့တော့ကျွန်တော်တို့တက်တည်ပြကြည့်အောင်စပြီเนาะကျွန်တော်လက်ထားလိုက်เนาะလက်ဆိုလို့ထားလိုက်เนาะလက်ဒီ0/0 ကျွန်တော်တို့ k ဆိုတဲ့ကောင်က is เนาะ k is any real number เนาะ real number n u n b r s เนาะအဲ့မှာကျွန်တော်တို့ k ကကြက်ရ gain တစ်ခုဖြစ်တယ်ပေါ့เนาะ k is any real number เนาะကြက်ရ gain တစ်ခုဖြစ်တယ်ဆိုတော့ 0 လည်းဖြစ်လို့ရတယ်အပေါင်း gain တွေလည်းဖြစ်လို့ရတယ်နှုတ် gain တွေလည်းဖြစ်လို့ရတယ်ဟုတ်ပြီကျွန်တော်တို့ numerator က 0 ထားခဲ့လိုက်ပြဟုတ်ပြီနော် numerator 0 ထားခဲ့လိုက်အဲ့တော့ဒီ denominator မှာရှိတဲ့ 0 ဟိုဘက်က k နဲ့ multiply သွားလုပ်ဒါ 0 multiply k ဖြစ်သွားမှာအဲ့တော့ 0 multiply k ဆိုတော့ k ကိုကျွန်တော်တို့ကြက်ရ gain ဆိုပြီးကျွန်တော်တို့မြင်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့သူ့ကိုရှင်းလိုက်ရင်ဟာလား 0 နဲ့ k နဲ့မျှောင်းရင်ဒါ 0 ပဲရတယ်နော် 0 နဲ့ k နဲ့မျှောင်းရင်ဘာပဲရတယ်လဲ 0 ပဲရတယ် ဟုတ်ပြီနော် 0 ကကိန်းချိန်ပေါ့ဗျာပြောမယ်ဆိုရင် 0 ကကြက်ရ gain ဖြစ်လို့ရတယ်အဲ့ဒီ k ကနော်ဥပမာဆိုပါဆိုကျွန်တော်တို့ k က 1 ဖြစ်မယ်ဆိုရင် k equal to 1 k တန်မှုက 1 ဖြစ်မယ်ဆိုရင် then နော်အဲ့ဒီခါမှာ 0 equal to 0 multiply 1 ဆိုတော့ကျွန်တော်ဘာပဲရမလဲဆိုတော့ 0 ပဲရဟုတ်ပြီနော်အကယ်၍ k တန်မှုကနော် negative 3 ဖြစ်ခဲ့ရင် then 0 equal to 0 multiply negative 3 เนาะဘာပဲရမလဲဆိုတော့ကျွန်တော် 0 ပဲရပါပြီเนาะဒါဆိုရင် 0 က 0 နဲ့ညီနေတယ်ဆိုတော့ဖြစ်ရလို့ကျွန်တော်တွေ့ရတယ်ဒါပေမဲ့ဗျာဒီ k ဆိုတဲ့ကောင်ကเนาะဒီ k ဆိုတဲ့ကောင်ကကြက်ရ gain ဖြစ်နေတဲ့အတွက်ကြောင့်မို့ k နေရာမှာဘယ်လို gain ကိုပဲထည့်တဲ့ဘယ်လို integer ပဲထည့်တဲ့ now blue fraction นี่ ပဲ ထက်တယ် blue decimal number တွေ ပဲ ထက်တယ် ဘေး က 0 နဲ့ မျှောက်တာ ဟိုဘက်က 0 နဲ့ ညီမှာ အဲ့တော့ ဒီ k ရဲ့ တန်မိုးကို ရေရရာ ဘာ ဆိုတာ ကျွန်တော်တို့ သတ်မှတ်လို့ မရနိုင်ဘူး ဟာလာ k က မရေရာ မသိကြတဲ့ တန်မိုး တစ်ခု ဖြစ်နေတယ် k က ကြိုက်တာ gain ဖြစ်လို့ ရတာကို ဒါကြောင့် မလို့ ကျွန်တော်တို့ k ကို ကျွန်တော်တို့ မရေရာ မသိကြတဲ့ ကောင် လို့ သတ်မှတ်ရင် သူ နဲ့ ညီခဲ့တဲ့ 0 over 0 ကိုလည်း ကျွန်တော်တို့က မရေရာ မသိကြတဲ့ ကောင် ဆိုပြီး ကျွန်တော် သတ်မှတ်မှာပဲ เนาะ ဘာလို့လဲဆိုတော့ ဒီ ကောင် ကိုကြည့် ရတယ် သိတယ် လी ဟုတ်လား k နဲ့မျှောက်လဲ 0 ပဲ အဲ့တော့ k နေရာမှာတခြား gain တွေတော့စဉ်းစားပြီးတော့ကျွန်တော်တို့ထည့်ကြည့်လိုက် fraction ပဲထည့်တဲ့ အပေါင်း gain ပဲထည့်တဲ့ အနှုတ် gain ပဲထည့်တဲ့ သုံးရ ထည့်အောင်လား ကြိုက်တာထက် 0 နဲ့ညီနေမှာပဲ 0 နဲ့ဟိုဘက်ဒီဘက်ညီတာတော့ဟုတ်ပါတယ် ဒါပေမဲ့ k နေရာမှာ k ရဲ့တန်မိုးကဘာဆိုတာတိတိကျကျကျွန်တော်တို့သတ်မှတ်လို့မရဘူးဖြစ်နေတယ် ဒါကြောင့်မလို့ကျွန်တော်တို့ကဟော k ဆိုတဲ့ကောင်ကြီးကိုကျွန်တော်တို့မရေရာမသိကြတဲ့တန်မိုးတစ်ခုလို့ကျွန်တော်တို့ပြောလို့ရတယ် ဒါဆို k ကိုအဲ့လိုမရေရာမသိကြတဲ့ကောင်လို့ပြောရင် သူနဲ့ညီထားတဲ့ကျွန်တော်တို့ 0 over 0 ကိုလည်းမရေရာမသိကြတဲ့ကောင်လို့ပြောလို့ရတယ်ထို့ကြောင့်ကျွန်တော်တို့ဒီအောက်မှာကျွန်တော်ပြန်ရေးရမယ်နော် 0 over 0 is နော် indeterminate indeterminate form sorry f o r m form 0 over 0 ဒီမရေရာမသိကြတဲ့ပုံစံတစ်ခုဖြစ်ပါတယ်အဲ့တော့ तू ने अलादने तू रहेगा उन खुशी दिया अरे बाले जरो zero power zero zero power ना zero वाले ए आल्सो indeterminate form indeterminate indeterminate of one form ना डी zero over zero वाले indeterminate form है ना जरो zero power zero वाले डा indeterminate form ပဲဖြစ်ပါတယ်เนาะအဲ့တော့သူတို့နှစ်ခုက သင်္ချာမှာကျွန်တော် indeterminate form တွေပါပဲเนาะအဲ့တော့အဓိကတော့ကျွန်တော်ရေချက်က d
0 power 0 indeterminate form ဆိုတော့ပြောနေတာဒါပေမဲ့တော့ဘုဒ္ဓတရားအနေနဲ့ထပ်မှတ်မှာက0ပေါ်ကို0ထပ်ညွှန်တင်တာလည်းဒါ indeterminate form တခုပေါ့နော်မရမသိကြတဲ့အဲပုံစံတခုဆိုတာကျွန်တော်တို့မှတ်ထားပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီဗီဒီယိုကတော့ဒီလောက်ပါပဲနော်